့ဆ ्याम မတော်မိခင်တော်မူမူဆိုင်ကိုဖိတ်ခေါ်ပါတယ်ကျေးဇူးတော်ဖျားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်မမန်ဒေးညတော့မှစင်ကူရောက်ပါတယ်ဒါပို့ပို့လေးရဲ့ graduation ကိုတက်ရောက်ဖို့အတွက်ရောက်လာခြင်းဖြစ်ပါတယ်လို့ဒီအခုလိုအခွင့်အရေးကိုလေကျွန်မကြိုတင်ပြီးမသိခဲ့ပါဘူးဒီမနေ့မှပိုခရန်ကိုမဖျားသွားပြီးတော့ရှစ်ခိုးပြုတ်ကိုကိုွယ်ဖို့သွားရင်းနဲ့လမ်းမှာအာတာတထိုက်ကနေပြီးတော့ဖုန်းဆက်တယ်ဆိုတဲ့အခါကျတော့ဘာမှအစီအစဉ်မရှိဘဲနဲ့ကျွန်မအာဒီလိုဟိုဟာပေါ့နော်ဆုံးမဩဝါဒပေးဖို့ဆိုပြီးတော့ဖြစ်လာတာဖြစ်တဲ့အတွက်ကြောင့်အစီအစဉ်မရှိတဲ့ဘဲနဲ့ပြောရတာဖြစ်တဲ့အတွက်ကြောင့်နော်လိုအပ်တာလေးရှိရင်လဲကျမကိုခွင့်လွှတ်ပေးစေချင်ပါတယ်လို့အဲ့တော့ကျမကမိခင်ဖြစ်လာတာနှစ်ပေါင်း40နဲ့3နှစ်ထဲမှာပေါ့နော်ကျမအသက်အစိတ်မှာအာမိခင်တယောက်ဖြစ်လာခဲ့တယ်ပထမဦးဆုံးနော်တာကြီးကိုမွေးပြီးနောက်5နှစ်မှာတယောက်နောက်3နှစ်မှာတယောက်နောက်3နှစ်မှာတယောက်ဆိုတော့အားလုံးသားကြီးပဲ4ယောက်မွေးလာတယ်ဆိုတော့ဒီကျွန်မဒီ SAD တယောက်အနေနဲ့ကြောင်းသွားတဲ့ခါကြလို့ရှင်ဆ ्याम တွေကသူတို့အင်းကကလေးတွေအကြောင်းကိုအရင်ပြောတယ်သူကလေးအဖြစ်ဘလို့ကိုကလေးအဖြစ်ဘလို့ပေါ့နော်ပြောကြတယ်ကျွန်မတခါမှမပြောတော့သူတို့ကငူငူတဲ့နင်ကသားတွေကြီးပဲမွေးထားပြီးတော့တခါမှကလေးတွေအကြောင်းမပြောဘူးနော်တဲ့ဆိုတော့ကျမတို့သူတို့ကပြောတယ်ဆိုတော့ကျမငယ်ငယ်ကလေးတွေငယ်ငယ်ရဆိုလို့ရှင်ကျမသူတို့ကိုဘာပြောထားလဲဆိုရင်ကိုကလည်း SAT လာစားနေပေါ့နော်ဆိုတော့ကျူရှင်လည်းကိုကမပြဘူးဆိုတဲ့အခါမှာကျမရဲ့ဒီစာဝတ်နေရေးရပေါ့နော်ခက်ခက်ခဲခဲလေးပေါ့ကျွန်တော်တို့အာရှင်တန်ခဲ့ရတယ်အဲ့တော့သားတွေကိုဘာပြောထားလဲဆိုတော့လူကျင်တာရှိရင်မပူဇာနဲ့မုန်းတို့တိတယ်နော်ဝေပေးနိုင်ရင်ဝေပေးမယ်နော်ဆိုပြီးပြောထားတဲ့အတွက်ကြောင့်ကလေးတွေကိုတိတက်တဲ့အရွယ်ကလေးကသူတို့အဲ့လိုပြောထားတဲ့အတွက်ကြောင့်သူတို့ဘယ်တော့မှကျွန်တော်ကိုမပူဇာဘူးနော်နောက်ပြီးတော့သူတို့ဘာပြောထားလဲဆိုရင်သူများအိမ်သွားရင်သူများပစ္စည်းလုံးဝမကင်ရအောင်လုံးဝမကင်ပါနဲ့သူများရဲ့ခွင့်ပြုချက်မရဘဲနဲ့မကင်ရဘူးလို့ပြောထားတဲ့အတွက်ကြောင့်သူများအိမ်သွားရင်လေသူတို့ငြိမ်ငြိမ်လေးပဲထိုင်နေတယ်ဒါလည်းခင့်နဲ့ဆိုင်မလားတော့မပြောတတ်ဘူးနော်အခုကျမတို့မြီးတွေလက်ထက်ကြတော့မရတော့ဘူးဒါတွေတုန်းကတော့ပြောလို့ရတယ်ตาจีเวมวยท่าได้พญาจ้องตั้วให้แล้วตรุงเงงๆกะลีเนี่ยขอตั้วได้ไม่ซ่อยาวุบีน้ํามาญิญๆเลยเว้ยถ่ายนี่บาพี่เห็นตุ๊ญาจุยได้ไม่ซ่ายาวุปีได้ไม่อยู่ยาวุสร้ายขาจ่ารอตุ๊ญาตะคุกๆจุยเองแหละอเมโหลั้นจี้เหอเมอ่ะญက်ลงลีเนี่ยตะฉะจี้ไล่ตาเนี่ยตรุตีเด้เนาะสร้ายငငယ်ကလေးကနောက်ပြီးသူတို့ရံဖြစ်တဲ့ခါကြလို့ရှိရင်ကျမအမေငငယ်တော့လုတ်ခဲ့တဲ့ဤအတိုင်းကျမလုတ်တယ်ကျမတို့ငငယ်ကရံဖြစ်ရင်ဘာပြောလဲအမေကဘာလုတ်လဲဆိုတော့လာခဲ့၂ယောက်နော်ပြီးရင်တယောက်နဲ့တယောက်လက်ဆွဲနှုတ်ဆက်ခိုင်းတယ်တယောက်နဲ့တယောက်ပြန်နန်းဆိုတဲ့ခါကြတော့လက်ဆွဲနှုတ်ဆက်ပြီးတယောက်နဲ့တယောက်ပြန်နှမ်းကြရင်းနဲ့ခုနကတော့တယောက်နဲ့တယောက်ပြဿနာဖြစ်တဲ့ဟာတွေမေ့သွားတယ်ပြန်ပြီးတဲ့သွားကြတယ်เนาะဆိုတော့ကျမကလေးတွေကိုလည်းကျမ
အမေရဲ့ဒီဟိုနီလန်အတိုင်းပေါ့နော်အဲသူတို့ပြောခဲ့တယ်နောက်တစ်ချက်ကဘာလဲဆိုရင်ចောင်းသွားရင်လဲပြောတယ်ရံမဖြစ်ရဘူးလုံးဝရံမဖြစ်ရရံဖြစ်တယ်ဆိုတာဟာလက်ခုပ်တီးရင်လက်တစ်ဖက်ထဲနဲ့တီးလို့မမီဘူးလို့လက်နှစ်ဖက်တီးမှမီတာဖြစ်တယ်အဲ့ဒါကြောင့်မလို့သူများကိုယ်လာစတယ်သူများတစ်ခုခုလာလုတ်တယ်ဆိုရင်ဘာမှပြန်လုတ်เสียမလို့နော်ဆ iam မရှိတယ်ဆိုရင်ဆ iam ကိုတိုင်းအိမ်မှာအဖေအမေရှိတယ်ဆိုရင်အဖေအမေကိုပြောနော်ကို့ဖာသားကိုမဖြေရှင်းရဘူးလို့သူတို့ကိုငငယ်ကလေးတည်းကဆုံးမထားတယ်နော်အဲ့ဒီခါမှာသူတို့ရံမဖြစ်ရဲဘူးပေါ့နော်မဆိုရံဖြစ်လာရင်စော်ခမ်းမအောင်သူတို့စော်မယ်နော်ဆိုတဲ့ခါကျတော့အဲ့လိုမျိုးပေါ့နော်ငငယ်ကလေးတည်းကဆုံးမထားတဲ့အရာတွေကကြီးတဲ့အထိသူတို့ဒီတိုင်းပဲအသက်ရှင်သွားတာကိုတွေ့ရတယ်နောက်ပြီးသူ့ဖေကအိမ်လဲရင်လည်းမကြိုက်ဘူးအိမ်လဲပြီးပြန်ရောက်မဲ့အချိန်ပြန်မလာဘူးသွားဆော့တယ်ဆိုလို့ရှိရင်သူတို့ပြောထားတယ်မင်းတို့မသွားရဘူးပြောတာမင်းတို့ဘာဖြစ်လို့သွားရလဲဆိုပြီးတော့နောက်ဆုံးပြောမရတဲ့ခါကျတော့တန်ကျိုးနဲ့ခြီးထားတယ်တန်ကျိုးနဲ့ခြီးပြီးတွက်ခတ်ထားတယ်ဆိုတော့နောက်ပိုင်းဆိုရင်သူတို့ဟိုလျှောက်လဲခြင်းနိုင်လဲလို့မရဘူးပေါ့နော်နည်းနည်းသူတို့စီကံလေးနဲ့ပေါ့အဲ့အချိန်မှာကျမခလေးတွေငယ်တဲ့အချိန်မှာကျမအရန် struggle လုပ်ရတယ်ဆိုတော့မနေ့ပိုင်းကိုကျမဆိုင်ထွက်ရတယ်မိုဟင်ငါဦးနှုတ်ခေါဆဲနန်းကြီးတုတ်နန်းပြားတုတ်ပေါ့နော်အဲ့လိုမျိုးလေးတွေရောင်းရတယ်နောက်၈နာရီခွဲလောက်ဆိုရင်ကြပြားရရေမိုးချို့ဝစားလဲပြီးကျောင်းပြေးရတယ်ကိုကကျောင်းမှာစာသင်တနေ့ကမစာသင်ပြန်ရောက်လာတာနဲ့ piano tuition တယောက်နှစ်ယောက်ကလေးပေးတာရှိတယ်အဲ့ဒါပြီးရေချိုးချမင်းစားပြီးရင်တခါနောက်တစ်နေ့ဆိုင်ထွက်ဖို့အတွက်ကိုအကုန်လုံးပြင်ရတယ်။ဆိုတဲ့အခါကျညမိုးချုပ်သွားတဲ့အခါကျတနေ့ကုန်လူကပင်ပန်းတဲ့အခါမှာသူတို့နဲ့တိတ်ပြီးတော့ဟိုဆုံးမစကားပြောဖို့ပေါ့နော်။နည်းနည်းဟိုကြီးကြီးနီးနီးနေဖို့အချိန်လေးတောင်တိတ်ပြီးမရှိဘူး။ဒါပေမဲ့ Sunday မှာတော့သူတို့ကို Sunday School အမြဲတမ်းပို့ပေးတယ်။ Sunday School တော့သွားပေးသွားတယ်เนาะအဲ့ဒီမှာတခါ Sunday School သွားရနေပြီးတော့မှသူတို့ရဲ့ spiritual mind ပေါ့เนาะဖြစ်လာတဲ့အပြင်မှာနောက်အခုသူတို့ရဲ့spiritual mother လို့ပဲပြောမှာပေါ့เนาะအဲ့ဒီမလဲဆိုတဲ့အဲ့ဒီအစတော်ထွန်းထွန်းရဲ့ဇနီးပေါ့เนาะကျွန်တော်တို့ ਨੇ တဝင်းတည်းပဲနေတာဖြစ်တဲ့အတွက်ကြောင့်သူတို့ကို Bible study တွေခေါ်သွားတယ် gospel သွားတဲ့ခါကျရင်ခေါ်သွားတယ်ဒါလည်းအလတ်နှစ်ယောက်ပဲထထိုင်နဲ့တချွတ်နှစ်ယောက်ပဲပါတယ်အကြီးဆုံးကလည်းသူနဲ့ကမတိမ်မယိမ်းဖြစ်နေတော့သူမခေါ်ရဲဘူးပို့ဖို့လေးကအဲ့အချိန်မှာအငယ်ဆုံးဖြစ်နေတဲ့ချကလေးဆိုတော့သူမခေါ်သွားဘူးဆိုတော့ဒီအလက်နှစ်ယောက်ကတော့သူရဲ့အသက်တာမှာဘောနော်ငငယ်ကလေးတည်းကဒီ Bible နဲ့နှုတ်ကပတ်တော်နဲ့သူတို့ကယဉ်နှီးနေတယ်ကျမတို့ပြီးဖို့သူတို့ကိုတွင်တင်ဖို့အချိန်မရတော့လဲပဲဖခင်ကသူတို့အတွက်ပြင်ဆင်ပေးတယ်ပြင်ဆင်ပေးတဲ့အတွက်ကြောင့်သူတို့ကငငယ်ကလေးတဲကဒီနှုတ်ကပတ်တော်ရပြီးနှုတ်ကပတ်တော်အတိုင်းအသက်ရှင်လာတဲ့ကလေးတွေပေါ့နော်ဆိုတော့အကြီးဆုံးနဲ့အငယ်ဆုံးကကြတော့သိပြီးတော့နှုတ်ကပတ်တော်မရတဲ့ခါကျနည်းနည်းလေးစိုးချင်တာပေါ့နော်နည်းနည်းလေးပို့ပို့လေးကတော့ဆင်းသွားပြီသူ့အကြောင်းပြောမှစိုးလို့လားမသိဘူးဆိုတော့အဲ့လိုလေးပေါ့နော်သူတို့နည်းနည်းဆိုးတာလေးတော့ရှိတာပေါ့ဒါပေမဲ့သူတို့အတွက်ကိုကစုပဲတောင်းပေးရတာပေါ့နော်စုပဲတောင်းပေးတယ်နောက်ပြီးဆုံးမစရာရှိတဲ့အခါကျရင်လည်းဆုံးမတာပေါ့သူတို့ဒီတိုင်းပြစ်ထားလို့မရဘူးလေနော်ဆုံးမတယ်ဒါပေမဲ့ကိုဆုံးမတဲ့အခါကျတော့ကိုကဘာကိုဦးစားပေးလဲဆိုတော့အဲ့ဒါကျမတို့မိခင်တွေအနေနဲ့လည်းနည်းနည်းသတိထားဖို့อ่ะအဲ့ဒါပေါ့နော်ကိုယ့်ရဲ့ဂုံသိက္ခာကိုကအမြဲတမ်းဦးစားပေးပြီးဆုံးမတယ်။ဖျားကိုဥထိတ်မထားဘဲနဲ့ပေါ့နော်။ဆုံးမတဲ့ခါကျရင်ငါကကျမကဒီ24နှစ်ကျော်အလုပ်လုပ်ပြီးတော့အလုပ်ထွက်လိုက်ပြီးတော့နောက်စံစာကျောင်းမှာ
English နဲ့ခေါ်ရတဲ့နဲ့ဆရာမတယောက်ဖြစ်လာတဲ့ခါကျတော့သူသူတို့ဘာပြောလဲဆိုရင်ငါကကျန်းစာချောင်းကဆရာမနင့်ဖေကအသင်းတော်မှာအတွင်ရေမှုနင်တို့ဒီလိုလုပ်နေတဲ့ခါကျတော့သူများတွေကငါတို့ဘလို့မြင်မလဲဆိုပြီးတော့ကျမတို့အမြဲတမ်းဆုံးမလေးရှိတယ်ဆိုတော့ကိုယ့်ရဲ့ဂုံသိက္ခာပေါ့နော်ကိုယ့်ရဲ့ဂုံသိက္ခာကိုပဲကိုကရှေ့တန်းတင်ပြီးဆုံးမတဲ့ခါမှာသူတို့မပြောင်းလဲဘူးနော်မပြောင်းလဲဘူးဆိုတော့ကျမတို့ကဖခင်ရဲ့ဘုံအတ္တတွေကိုဟိုချိတ်ခိုက်စေမဲ့နော်အလုတ်မျိုးကိုမလုတ်ဖို့ဆိုပြီးတော့ကျမတို့ကဖခင်ဘက်ကနေပြီးတော့လှည့်ပြီးဆုံးမရမယ့်အစားကိုယ့်ရဲ့ဂုံသိက္ခာကိုနော်ဥတီပြီးတော့ငါဂုံသိက္ခာချိတ်ခိုက်တယ်နင်ဒါတွေမလုတ်လက်ဆိုပြီးဆုံးမတဲ့အခါမှာသူတို့မပြောင်းလဲပါဘူးလို့နော်ဆိုတော့သူတို့တွေကိုဆုံးမတဲ့အခါမှာလဲကိုယ့်ရဲ့နော်ဂုံသိက္ခာကိုဥမတီပဲနဲ့ဖခင်ကိုဦးစားပေးပြီးတော့ဖခင်ရဲ့ဂုံသိက္ခာညှိုးနွမ်းအောင်မနေမထိုင်မပြောမဆိုမလုပ်မကင်ဖို့ကိုကျွန်တော်တို့ဥတီပြီးတော့ဆုံးမပေးရမှာဖြစ်ပါတယ်လို့အဲ့တော့သားသမီးတွေအနေနဲ့ကလည်းနော်မိဘပြောတာကိုဒီနားထောင်ပေးဖို့လည်းလိုအပ်ပါတယ်လို့နော်မိဘတွေပြောဆိုဆုံးမတာကိုသားသမီးတွေမနာခံလို့ရှိရင်နော်တခါလေကျတော့မိဘကြောင့်လည်းဖြစ်တာပေါ့နော်တက်တိုင်းနေစီတော့နေစီသောသားတွေဟာမိခင်ကိုအရှက်ခွဲတတ်တယ်တဲ့ခါလေကြဒီကလေးလှုပ်တာလေးတွေကိုကိုရောအပြစ်လို့မမြင်ဘူးပေါ့နော်ချစ်တာဘူးနော်ကိုကလေးကိုကိုချစ်တဲ့ခါကျတော့သူလှုပ်သမျှကိုအပြစ်မမြင်တဲ့ခါမှာကိုကအကောင်းပဲမြင်ပြီးတော့မဆုံးမမိဘူးအဲ့ဒီခါကျတော့လူရှိသူရှိရောက်တဲ့ခါကျရင်ကိုကိုအရှက်ခွဲနော်ဘာလို့လဲဆိုကျွန်မတွေ့ခဲ့ဘူးတာပေါ့နော်ကလေးတယောက်သူ့မိကအရင်လိုလိုက်တဲ့ဒူဒီတော်သားဆိုတော့ဒါပေမဲ့သူများအိမ်မှာထမင်းသွန်းစားတဲ့အခါကျထမင်းစပွဲကြီးကိုမှောက်ပလိုက်တယ်ဆိုတော့အရင်မိဘတွေရှက်ကွဲတယ်နော်ဆိုတော့ဟိုသူလုတ်တိုင်းကိုကိုကလက်ခံပြီးတော့ကောင်းတယ်ဆိုပြီးမမြင်ဘဲနဲ့ပေါ့နော်ဟိုဆုံးမတဲ့နေရာမှာကိုကဆုံးမပေးရမှာမဖြစ်ပါတယ်သားသမီးတွေကလည်းကိုယ့်ရဲ့မိဘဆိုဆုံးမတဲ့ဇာတ်တွေကိုနာခံပြီးတော့ပေါ့နော်ဖခင်ရဲ့နှုတ်ကပတ်တော်အတိုင်းလိုက်လျှောက်ခြင်းအားဖြင့်ဖခင်ရှိလူရှိမှာမျက်နာရသောသားသမီးတွေဖြစ်လာမှာဖြစ်ပါတယ်လို့နော်အနေငယ်တိုက်တွန်းနှိုးဆော်ပါတယ်ဆုတောင်းပါတယ်